တူလာနေငါ့ကိုလေအဲ့ဘယ်တော့ကနေငါ့အဲ့လိုလုပ်တော့ငါအဲ့အဲ့ဒါငါငိုရတယ်တပုံဆန်နေဆိုပြောလို့ပြော Chorus ကအဲ့တခေါက်လောက်နားထောင်လိုက်တဲ့အတိုင်းဘယ်ဘက်တန်းရောက်လဲအဲ့လိုတခြင်းအများဆိုတော့ပောက်မှုလို့ရတယ်လေလုံးနိုင်လုံးနိုင်လားအကုန်လုံးဟုတ်တယ်ခုလာရှိတယ်ရှိတယ်ရှိတယ်အဲ့အားကြောင့်ဘယ်လိုလဲဆိုတော့အကုံလုံးကလေဟိုမင်းကလေးတယောက်တည်းတခြင်းကမင်းကလေးတွေအတွက်ပေါ့နော်အဓိကတော့အဲ့အဲ့လိုအသေးခွဲတဲ့ကောင်မလေးတွေအတွက်ကိုလုပ်ထားတယ်တစ်တော်မှာလည်းအရန်ဆော့ကြရတာဟိုလေငိုတချို့သူမျက်ရည်တွေပါကျတာပြအရန်တစ်တော်ရယ်ဆော့တာအဲ့အဲ့ဒါလည်းတွေ့တယ်နောက်တစ်ခါကျတော့ဒီမင်းကလေးတွေမကောက်တချို့သူယောက်ျားလေးတွေကပါကြိုက်တယ်အဲ့လိုပေါ့နော်အဲ့ချို့ကြတော့လေကောင်လေးကောင်မလေးရင်ဖြစ်ကြတာဘာလို့လဲဆိုတော့အဲ့တချင်းကိုတွေ့လေတွေ့လာနင်ငါ့အော်လေအဲ့ဘယ်တော့ကနင်ငါ့အဲ့လိုလုပ်တော့ငါအဲ့အဲ့ဒါငါငိုရတယ်တပုံဆန်နေဆိုပြောလို့ပြောအစ်ကိုအကြောင်းလေးပြန်ဖို့ရတယ်အစ်ကိုအကြောင်းလေးတတိယပြန်ပြန်ဖို့ပြီးတချင်းကိုတော်တော်ပြပြလို့ရှိရင်အဲ့ကောင်လေးနဲ့ကောင်မလေးနဲ့ရှင်နေဖြစ်အဲ့လောက်တိရအောင်မှာပေါ့နော်သဘောကျကျကြိုက်ကြတယ်အဲ့တော့လေကျေးဇူးတင်ပါပောက်တယ်ရောင်ကြလေးပြိသက်တော်များများလေသဘောကျကျတယ်အဲ့တချင်းလေးရန်ကောင်းတယ် MTV လည်းသဘောကျကျတယ်နင်ကိုတိုင်းဖြည့်စီတချင်းကိုကျွန်တော်အဒီဟိုပါဟိုဒီအဲ့လိုမျိုး तू မတင်ငယ်3ရက်ထဲကျွန်တော်ကြားဘူးတယ်3ရက်ထဲက तू ဖွင့်ပြတော့ကောင်းတယ်သဘောလဲကြတယ်အဲစသားနေနောက်ထောင်ကြီးရဲ့အချိန်မှာလဲမင်းကလေးပြိသက်တွေခံစားလိမ့်မယ်ပေါ့ပြီးတော့သူ့ရဲ့ melody လေးကလည်းရမ်းကောင်းတယ်ပြီးတော့နောက်တစ်ချက်ထူကြတာကအဲအဲ့မင်းကလေးတယောက်တူတချင်းရဲ့ chorus ပေါ့ chorus ကအဲ့တစ်ခေါက်လောက်နောက်ထောင်လိုက်ကြတယ်ဘယ်ဘက်တန်းရောက်အဲ့လိုတချင်းအများဆိုတော့ပောက်မှုလို့ရတယ်လေအဲ့လိုပြောအဲ့ကြောင့်ပောက်လိမ့်မယ်လို့မပူလို့အဲ့ချိန်လေးပေါ့ပြောတော်တော်လေးပဲကြောက်တာ။သူရတာညီမတချင်းကမနေ့ဆယ်နာရီထွက်တယ်။သူတချင်းကညနေထွက်တာ။သူတူကဘာဆောင်းနေလေ။အဲ့ဒါလေးကညနေထွက်တယ်။ပြီးတော့အဲ့နေ့ကလည်းမမရရမန်လေးကရေနောက်ဆုံးနေ့ဖြစ်တယ်။နောက်ဆုံးနေ့ဆိုအဲ့လိုအမှတ်တရတယ်အကုန်လုံးတိုက်ဆိုင်သွားပါတော့။ရင်ခွင်မှာငိုချင်းနေမမတိတော့နော်မဝရေးဆုံးလို့နေပါချစ်ဆုံးရဟုတ်အဲဦးစားပေးရလို့တော့မဟုတ်ဘောเนาะနှစ်ခုလုံးကကိုယ့်ရဲ့ဝါသနာဖြစ်နေတဲ့ခါကြာအဲ့လိုမျှပြီးတော့လုပ်သွားမှာပေါ့เนาะအခွင့်အရေးရရင်ရတယ်လို့နောက်ကိုယ်လုံနိုင်ရင်လုံနိုင်တယ်လောက်ပေါ့လုံနိုင်ရင်လုံနိုင်တယ်လောက်အကုန်လုံးဟုတ်တယ်ခုလာချင်းတွေရောရှိသေးတယ်ရှိတယ်ချင်းတွေအများကြီးရှိတယ်တချင်းတွေကတချင်းတွေအများကြီးရှိတယ်เนาะအဲ့လို cover အနေနဲ့ပြန်ဆိုမဲ့ချင်းတွေလည်းအများကြီးရှိတယ်ပြီးတော့အရင်တော့ကဒီတပြားဟောင်းတချင်းပေါ့เนาะတပြားတချင်းလေးကိုလည်းအဲ့လို version ပြောင်းပြီးပြန်လုပ်ဖို့လည်းရှိတယ်ဒါပေမဲ့ကိုက covid ဖြစ်နေရောလေအဲ့ကိုသွားကျင်တဲ့လောက်ကိုမရောက်ဘူးဖြစ်နေရပါတော့။အားအကြောင်းမထွက်ဖြစ်ကြရဟုတ်အခက်ခဲရှိလို့ဟုတ်တယ်ဟုတ် sorry ဒါဖိတ်သက်တော့ဆက်စားကြရလို့နော်။ဟုတ်ကဲ့။အလုံးကျဲမှာချမ်းသာကြပါစေ။အခုဖြစ်နေတဲ့ကပ်ဘေးအနေနဲ့ပေါ်လဲကင်ဝေးပြီးတော့စိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ထောင်ပေးပါတယ်။ဟုတ်ကဲ့အာညီမတို့ကိုပေါ့နော်ညီမတို့အားလုံးအားပေးနေကြပြည့်တက်တဲ့အလုံးကျေးဇူးအများကြီးတင်ပါတယ်လို့ဟောဒီကပ်ဘေးအမြန်ဆုံးညီမနိုင်ငံတွေထွက်သွားပါစေပြီးတော့ဒီစီးပွားရေးလုပ်ငန်းတွေလူမှုရေးတွေပညာရေးတွေအကုန်လုံးပေါ့နော်ဆက်စရာဟိုပုံမှန်တိုင်းပြန်လည်ပတ်ပြီးတော့အောင်မြင်မှုတွေပို့ပြီးတော့ရကြပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါကျေးဇူးအားလည်းတင်ပါတယ်